Anonymous net Tazi babes a day, a soro on ye ye. Break that giro alumming lava, Cele inside dagani to so like barre. Break that giro ye. Akuso ye, anonymous net on ye yin, nyao longule, break that giro tini la babino. Anonymous garo, the tinsel bian wear to kuma, wimp yan kebu bido, erin now bind the chinny so kebu me. Lurega the rimatami be kutama, outwero la minji the chinny tap out warawa. အောင်ရရင်ကတော့ဂီတကိုအရန်ဝါသနာပါတဲ့ကောင်းလေးတစ်ယောက်ဖြစ်ပြီးတော့ဂါရီစေးတဲ့အလုပ်ကရရတဲ့ပတ်စံလေးနဲ့စတူဒီယိုမှာအတန်လာသွင်းရင်လူတွေသတိထားမိကြတာပါအနော်နမတ်စ်ကတော့လူဆတ်ဆတ်တိလာခြင်းမှာပဲအောက်ခြေလွတ်သွားပြီးတော့သူနေနေတဲ့လိုင်းတာယာကတခိုးချဘိုးလူစိုးလူမိုက်ပေါ်တယ်ဒါကြောင့်တခြားနေရာကိုပဲပြောင်းနေတော့မှအခုသူ့အဆင့်နဲ့ လူဆိုတာကိုယ့်အဆင့်ကိုသိရမယ်လို့ပြောလာပါတယ်ဒါကြောင့်လဲပရိသတ်တွေကအစဝိုင်းဆဲကြပြီးတော့တချို့တွေကတော့စကားပြောဆိုမတတ်လို့နေမှာပါဆိုပြီးခွင့်လွန်နေကြပါတယ်တဖက်မှာတော့အောင်ရဲရင်ကယင်ကြီးလိမ်မာပြီးတော့ဟန်ဆောင်မှုကင်းလို့အနုပညာမောင်သမားတွေကလည်းတက်နိုင်တဲ့ဘက်ကနေဝိုင်းဝန်းကူညီပေးကြပါတယ်တခြင်းအေဗန်နေလဲအခုဆိုရင်ထွက်လာခဲ့ပါပြီအနော်နမတ်စ်နဲ့အချင်းတွေတူတခုကိုရောက်လာခဲ့ပ
ဒီလိုစိတ်ဝင်စားစရာသတင်းလေးတွေနားဆင်ကြနေဆိုရင်တော့ channel လေးကို like and subscribe လုပ်ထားပေးပါဦးနော်။